เนี่ยตัวเราแค่ไหนมีสิ่งนี้เนี่ยซาลงอาจิลูเราใส่โซนี่บีกูยิ่งมีใส่โซลาบีเนาะเลยกูเอ็นดาวทับอยู่เลยเจ้าเนาะบอกเลยเนาะแต่มีปูนี่บีแต่มีปูนี่บีแต่ปลูกเปลี่ยนนี่บีแต่ตะโกนลงมาเลยเบ้บอกช่วยแล้วเอาไปแต่มีเอาตะโกนลงไว้เปลี่ยนนี่บีเอ้ยมีวิจิตรนะเพราะยังมาเลยสุดยอดมาเจ้าเนาะนักการไก่เดี๋ยวไอ้นักการไก่นี่เลยเต็มไปเปล่าเนาะนอกจากจะเราย้ายเสียชีเหรอเนี่ยลูก นักการไก่นี่เลยเปล่าเต็มไปเปล่าอยู่เรื่องนี้อ๋อไม่รับอ่ะทีนี้อ่ะว่าป่าวกินยูเซนเท่าไรอย่างนี้เบียร์ใหญ่เด็ดจันโอรุบิดูรีเปียร์ใหญ่นี่จ้าอ๋อที่กามาเราปุ้ยเซมาปุ้ยเซมาส่วนเมล่าตันเซย์ เมล่านี่ไอ้ยังป่วยได้มาส่งมาเลยจุดเชียงใหญ่ด่าเราคุ้มมาส่งเออเลยตีบีดอมไม่ยี่จ้าวไอ้แต่สิ่งใหญ่ใหญ่เลยจะมีไล่เอามวยเน่าเดี๋ยวตัวนักกูเรียนตัวไอ้ใดมาเลยตัวยาวๆเลยรู้ไปตัวเปียวๆไปนี่แหละครับทำมาตีบีเอาโลโลเมียวปากกาตนาไม่ใช่ไม่ตัวเหม็นต้องมีดอมเพียงเดียวไอ้เจ้าเก่าเนี่ยไอ้ไอ้ติงรู้ดอมเนี่ยสมัยตัวเราเนี่ยตัวอาม่าตัว จ้าไอ้ไอ้นี่เราแบบปูเก้าเนี่ยตลอดก็ดีจังก็ดีจังตัวเชนนี่ไอ้ผมป่วยเลยมาส่งเลยส่งนอกจอตัวเชนสุดแล้วตัวกีดับมาเลยจูจ้าเลยกูยุ่งเช่นไม่ยาวลาเราเลยตัววิดีโอลีนี่ใหญ่ๆเลยวิดีโอดูเก้าตรงนั้นลงนั่นเลยลงนั่นเลยข้าจ้าแล้วกูวิดีโอลีนี่สุดตัวเราแม่มาดูเก้าตรงนั้นมีเพียงเดียวเลยตัวเนี่ยตัวเนี่ยจุดนั้นเนี่ยดีกามาแต่กาลงตันนี่ละเออแล้วมีตัวมวยละ ก็ตะจีจันว่าตียวไอ้โอชเดตตะจีไอ้แม่ตัวไอ้ตะจีโอจ่อไปตัวเราละเออยัวลู่เดียกงล้อเลยเจตนาพี่บีโจยตู้ไปตะไดนะตัวใหญ่เนี่ยพี่เสียนเอาน้ำมาเลยเหรอเออไอ้ลูกมิวลิมยาจีเนี่ยพี่ลองตัวยัวลู่เดียตะจีอยู่ลำไส้ปุ้ยเสียมาตัดไดนะไอ้ปุ้ยเสียมาไอ้มาใหญ่เนี่ยไล่ออกมาเก่าเนี่ยกูตะจีสิยาวละเออกงล้อหมดไอ้สาบีก็กูว่าไม่จีอ่ะบอกไอ้ลูกมิวตัวนี้จันว่าเนี่ยไอ้ลูกเอ้ยมอยมอยกูตัวตะจีโอจ
တဲ့ဆက်လို့ပြောရမှာပေါ့အဲ့မော့ဒီဇက်တစ်ဆက်လောင်းကတော့သူမင်္ဂလိဇက်ကိုမင်္ဂလိဇက်လေးဆိုတော့လေအဲ့မော့ပါကျွန်တော်တို့ကြတော့ supporting ဖြစ်သွားတာပါအဲ့လိုလေသူကဒါရုပ်ရှင်ဟင်တာသူပထမဆုံးထွက်လာတယ်ကာပေါ့နော်အမ်သူပထမဟာကျွန်တော်အဲ့တချင်းတော့ကလေကျွန်တော်အဲ့မမမိုးရိုက်တော့လေအဲ့ဒီတချင်းကိုလို့ငါဘယ်သူပြုံးဆောင်ခိုင်းကောင်းမလဲပေါ့နော်ဆိုတော့မေဘကြီးကိုအိမ်ကညီရလေကိုကြီးတဲ့မေဘကြီးနဲ့ရိုက်လိုက်ပါလားအေးမဆိုးဘူးလို့ဆိုတော့အာနဲ့အဲ့တချင်းလေးပဲမစင်ရပြီးတော့ကိုကြီးဆိုစီကမစင်ရပြီးတော့မစင်ချားကနေဖော်ဝဲလုပ်ပြီးပို့ပေးလိုက်တာပါနော်ညီမလေးလို့ဟို Telegram ကနေပို့ပေးလိုက်တာအဲ့ Telegram မှာကိုကြီးတချင်းလေးပို့ထားပေးတယ်လို့အဲ့တချင်းလေးကိုကိုကြီးကိုပြုံးဆောင်ပေးလို့ရလာဆိုတော့ तू ကလိုက်စီးနေများနေလို့လေအာပြီးလဲပြီးရောတချင်းလေးပို့ပြီးချက်ချင်းမဲ့ तू ကကြောက်မဲ့ဟဲ့ကိုကြီးကြိုက်တာသမီးတွေအဲ့ချင်းလေးရိုက်ကျင်တယ်ဆိုတော့အဲ့ကိုလည်းအဆင်ပြေသွားတယ်ကိုကလည်းရိုက်စေကျင်တာဆိုတော့အာမင်းသားတစ်လေးနဲ့ तू နဲ့ရိုက်လိုက်တာမထင်မဲ့ပဲအဲ့မမမိုးလေးကတော်တော်များများကြိုက်ကြတယ်ပြီးတော့ तू နဲ့ကလည်းကွက်တိပြစ်တော့အဲတချင်းနဲ့လေဟိုပါတဲ့ကျွန်တော်ညီလေးဟိုတရုတ်ဆောင်ညီလေးရလဲအဲသူနဲ့ကြတော့လဲမဆိုးတယ်လိုက်နေတော့အဲအဲ့လိုလေမင်းတော့တော်တော်ခံနေမရှိဘူးမုံညာစလုံးအကြီးလို့တော့စိတ်ဆိုးနေပြီကိုကြီးသမီးစိတ်ဆိုးလာပြီနော်အခုအင်တာဘာထပ်ပြူရဲဆိုရင်ကျွန်တော်ပေါက်ခွဲတော့သမီးပို့နေပြီသမီးပုံနေပြီတဲ့ပလူပြန်နေပြီတဝေါလုံးပါတယ်ဘဲအပေါ်ဆွဲလဲအောက်ပဲသမီးကဆိုအကုန်လုံးဝိုင်းပြောနေပြီရဲ့အဲ့မေဘကြီးတင်တာဘရော့ရက်မှာလဲဆိုရင်ဒီပခန်းကြိုက်တာတူရွာမဟုတ်ကျွန်တော်နှခန်းကြိုက်တော့အဲ့နှခန်းကြိုက်နီးလေးတင်ပေးပါအောင်လို့နောက်ကကြရင်ကျွန်တော်ရိုက်เสียရရှိရော်လဲလို့နှခန်းကြိုက်နီးလေးပြပါအောင်တင်ပေးပါအောင်လို့ရိုးရိုးလောင်းလေးအတူဝိုင်းစားနေကြတာအကုန်လုံးအာဟမ်ပို့ရတင်ပြီးစားနေရပေါ့အဲ့ဒါကျွန်တော်အစတော့အဲ့ဒါအော်မီတင်ဆိုင်တိုင်းတော့ကြမ်းတဲ့မေပကြီးလို့ပြောလိုက်တာလေအဲ့ဒါအောင်မှာစိတ်ဆိုးနေတာပို့တွေပြန်ပြတ်ပေးပါတယ်တမီးစိတ်ဆိုးနေပြီနော်လေအဲ့ဟာသူနဲ့ကျွန်တော်နဲ့ကတိတ်အဝေးကြီးတော့မဟုတ်ဘူးတဲ့ဟိုဇာတိကျင်လေလေတူတူပဲဆိုတော့တတိမနော်သူတို့ကချန်နေအများကြီးပိုင်တယ်သူကရှူတာဟမ်သူ့မှာ rubber ချန်နေအများကြီးပဲဒူးရင်ချန်အောင်ပါသေးရနော်သူရှူတာကျွန်တော်ပြောမယ်မပြောဘူးနေနေတာမတတိနော်သူကအမွေတွေအများကြီးရတာလားဟမ်ချန်နေတော့မှသူကချန်နေရတော့မှချန်နေရတော့ကားလမ်းပေးတယ်နော်လမ်းမပေါ်နှစ်ဖူးတင်နေပြီဗန်ဘာမပြောပါဘူး
စက်ခံပါစို့လို့အာတထေးနော်သူဟာဟုတ်တယ်ဟိုဒါကိုဆိုင်ရဲ့ကားလေကိုဆိုင်ရဲ့ကားလားပထမဆုံးကြော်ညာစပြီးတော့ထုတ်လိုက်တဲ့ချိန်နိုင်ဝက်လောက်လို့မှသူကအဲ့ဗီဒီယိုကတက်လာကျွန်တော်ကြည့်တော့မတွေ့ဘူးဒါပေမဲ့အဲ့ဒါကိုကက်ကက်လုပ်ပြီးတင်တဲ့လူတို့တကယ်လေးစားတယ်ရှေ့ကက်နဲ့နောက်ကက်နဲ့ဂျားကိုလေနှစ်ခုပူးပြီးဆက်လိုက်တာကိုလေလောကကွက်တိထွက်သွားတာနော်တကယ်အဲ့ရှေ့ကတရုတ်နဲ့နောက်တရုတ်နဲ့သူကတ်ဆက်လိုက်တာကက်ကက်ဘလို့လှီးလိုက်တယ်မသိကျွန်တော်ကြည့်လိုက်တာကျွန်တော်မတွေ့ဘူးသူတင်မလာကျွန်တော်ဒီပို့လေးတက်နေတော့ဝင်ကြည့်တော့မှအဲ့လိုတွေ့တာအဲ့မော်ကိုဆိုင်ဒီ production ရဲ့ဒုတိယမြောက်ကဒုတိယမြောက်ဆိုကိုဆိုင်ကသူကတကားဆိုတကားပဲလေသူထုတ်ရရင်အဲ့လိုမျိုးအခုအောင်ကြော်ညာတရက်တောင်မပြည့်သေး24နိုင်တောင်မပြည့်သေးနော်ကြော်ညာတအားပေါက်သွားဒီကားကကျွန်တော်ကပါတာ daily တရက်စာပဲပါတာတရက်စာတော့မှတစီမဲ့ပါတာအဲ့မှာကျွန်တော်ဟို director လောက်တာအဲ့ဒါခင်ဝင်းဝါနဲ့လေအဲ့အဲ့လိုမျိုးဆိုတော့ကားကိုတကားလုံးတော့အဆဆုံးတော့မသိရဘူးလေပြီးတော့တရုပ်ဆောင်တာလည်းဟိုဟိုတစင်းမဲဆိုတော့ဒါပေမဲ့ထွေလာလေးကြည်လာတော့ကြိုက်ပါတယ်ကျွန်တော်ကောင်းတယ်ပကြီးကတော့သူကငကိုတွေကအိုင်တင်ကောင်းတဲ့မင်းသမီးတက်လက်သူလိုက်စီးတွေအရန်လုံးနေတော့တချို့လူတွေကအဲတချို့ပရိုဂျူဆာတွေဒါရိုက်တာတွေကသူ့ကိုမယိုက်ဘူးလို့ထင်ကြတယ်တကယ်တော့သူကအရန်ရိုက်ချင်တယ်သူကျွန်တော်သိတယ်သူ့မှာအနုပညာပိုးကအပြည့်စီတယ်သူကအရန်အဲဒီပုံမှာအရန်ယူသွတ်တာဒါပေမဲ့ဒီဟိုသူ့ကိုခေါ်ရရင်တော့မလို့တစင်းနှစင်းတော့မှသူအပိုင်လောက်သွားအဲအဲ့လိုမင်းသမီးမျိုးတကယ်ဒီအမှုပညာမှာလဲယူတွေ့တယ်တုံးတောင်ဟိုဒီရိုက်ကူးရင်းနဲ့ပတ်သက်ရင်တော့မှတချို့လောက်ကိစ္စရအောင်သူအရေးကြီးတာရအောင်သူဖြတ်ပြီးတော့အဲ့လိုရိုက်တဲ့မင်းသမီးတကယ်အမှုပညာကိုဟိုးထဲကသူကယူတွတ်ပြီးတော့ရိုက်လာတာအဲသူစဆအောင်ဆုံးစရိုက်လာတယ်ရတာ the bank character တွေဆိုသူနဲ့ပို့ပြီးတော့လိုက်တယ်ဘာလို့ဆိုတော့သူမျက်နှာအကျခန္ဓာကိုယ် body ချိုးစားနဲ့အဲဝစ်ထားတဲ့ဒီဝစ်စားပုံစံမျိုးတွေသူဝစ်တဲ့ပုံစံနေနဲ့ဆိုတော့သူကဘန်ကာရက်တာဆိုသူနဲ့ပို့လိုက်တယ်လိုက်တဲ့ခါကျတော့ဒီကားမှာလည်းအဲဒီတစင်းဆိုတစင်းလေးပေါ့သူကလည်းသူပရိသတ်ကနည်းနည်းထိုးလောက်တဲ့အထိတောင်အဲအဲ့လိုမျိုးလေးပြတ်ပေါက်သွားတာဆိုတော့လေအဲအင်းမော်တော်ပါတယ်ဒါလည်းသူအဲဒီပါဝင်တဲ့စီးလေးမှာပဲသူအကောင်းဆုံးသူလှုပ်ပြောင်းနိုင်သူအနုပညာလေးပြောင်းမြောင်းအောင်သူလှုပ်ပြသွားနိုင်တာပေါ့နော်တုံတောင်ဘယ်လှုပ်ရဲမှာတော့နော်ဒီလိုမျိုးကာရက်တာမျိုးဆိုတော့တကယ်လဲကျွန်တော်ကသူ့ကိုချီးကျူးပါတယ်ဟိုထဲကလည်းသူအနုပညာကိုကျွန်တော်သဘောကျတယ်အရန်ဟိုလှုပ်ရဲတယ်ပြောရဲတယ်ဆိုရဲတယ်အဲအဲ့လိုမျိုးပေါ့နော်အဲဒီကာရက်တာပိုင်းပေါ်မှာလည်းအရန်ဂယုဆိုင်တယ်ပြီးတော့လည်းဟိုရှူတင်နောက်ကျတာမျိုးပါမျိုးဆိုတော့သူ့မှာမရှိဘူးသူအရင်ကြိုရောက်နေတာမျိုးအဲအဲ့လိုမင်းသမီးမျိုးဆိုတော့ဟိုအခုပြန်ရိုက်တဲ့အခါကျမှလည်းဟိုဒါပထမဆုံးကားလို့ပြောလို့ရမှာနော်ကျွန်တော်တချင်ကတော့ပထမဆုံးပေါ့အတူချစ်ကြတာပါအကုန်လုံးကသူ့ချစ်ပြီးတော့ဝိုင်းထိုးကြတာလည်းပါတယ်ပြီးတော့လည်းလိုင်းပေါ်မှာကြောက်တယ်ပြင်းတာလည်းသူ့ဝိုင်းစနေကြတယ်အဲ့ဒါလည်းပါမှာပါသူကတုံတောင်ဆိုအဲ့လိုမျိုးစိတ်လည်းတိတ်မဆိုးတဲ့စိတ်ဇိုးတတ်တဲ့ဟုတ်လေအဲ့လိုလူမျိုးဆိုတော့ဟောအာဒီကားလေးကတော့ကျွန်တော်တို့ကအခုအကုန်လုံးကဗီဒီယိုတွေပြန်ရိုက်နေကြတာလေဗီဒီယိုတွေပြန်ရိုက်နေကြတော့အဲဒါကျွန်တော်ပါဝါကင်းနေဆိုကျွန်တော်ဒါဒုတိယမြောက်ကားပေါ့နော်ဒုတိယမြောက်အဲတတိယမြောက်ကားပေါ့အဲရှင်းမနန်းစုနဲ့ရိုက်ပြီးဆိုတော့ဒါတတိယမြောက်ကားလေးပေါ့အဲဆိုတော့ကောင်းပါလေအခုလိုမျိုးဗီဒီယိုလေးတွေပြန်ရိုက်တယ်နှစ်နိုင်လေးနဲ့တင်အချိန်ဟိုပရိသတ်တွေထိထိမိမိလေးပေးနိုင်တယ်ဆိုတော့လေသဘောကျပါတယ်ဗောနော်အရင်ဘက်ကိုပြန်ပြီးတော့ပြန်သွားပြန်ပြီးတော့အခုကတဖန်ပြန်ပြီးတော့တကယ်ကျွန်တော်တို့ဗီဒီယိုပြန်ရိုက်ကြတယ်ဇလန်လွဲပြီးတော့မှအခုဗီဒီယိုအကုန်ပြန်ရိုက်ကြတယ်ဆိုတော့ဟုတ်အတားကလေးတော့ထိုင်းရိုင်းကမေးသားတော့လို့တော့မကျော်လေးလားပြောလို့မဟုတ်ဘူးအဲ့ဒါကကြော်ညာပါကြော်ညာလာပြီးတော့ကန်လန်းလာလေအဲ့ဒါလေးဟိုဟာသူတို့ project ကကျွန်တော်အဲ့ဒါလေးကန်လန်းလာပါလောလောဆယ်တော့အဲ့ဒါလေးကဟိုသွားဖို့လာဖို့ကိစ္စလေးနဲ့စီစဉ်နေတာပေါ့ဟုတ်အဲကျေးဇူးတင်ပါတယ်ကျွန်တော်ဇလန်းတွေရောပြီးတော့ကျွန်တော်တချင်းတွေရောချစ်ပေးကြတဲ့အတွက်ချစ်တဲ့ပရိသတ်များအားလုံးကျေးဇူးတင်ပါတယ်အားလုံးကိုစိတ်နှစ်ပါးချမ်းသာပါစေဘေးရန်ကင်းပါစေ